Facebook ပေါ်မှာဘာပဲတင်တင် Instagram နဲ့တွတ်တင်ကြမလို့ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ Facebook ကနေ Instagram ကတခုတည်း join ပြီးတော့တခါတည်းတင်လို့ရတယ်ဆိုတာလေးကိုဒီဗီဒီယိုမှာပြပြပေးသွားမှာဖြစ်ပါတယ်။ Facebook နဲ့ Instagram ကိုဘယ်လို join ရမှာလဲဆိုတာကိုမသိသေးဘူးဆိုရင်ဒီဗီဒီယိုကိုအဆုံးထိကြည့်ပေးပါ။